တရားများနဲ့ပြည့်နေနေတဲ့သင်္ခါရတရားလက်မှာကွယ်ဆုံးစမရှိတဲ့ဒုက္ခကြမှာအနေသာစေဖို့မလဲနေရာတိုင်းကဖြစ်ပျက်တွေလဲရင်ဖိုးစရာလက်တကယ်လေးအလိုပဲကိုရှောင်မဲ့ဘွားရဲ့ချစ်လက်ချက်တိုင်းမှာအာကိုမရှိရင်